မင်္ဂလာနက်ခင်းပါရှင်မဆီမတက်ဗီယိုအစီအစဉ်စတင်ပါပြီ2021 January 22ရက်ကြာသပတေးနေ့မနက်ပိုင်းအစီအစဉ်လေးကို Washington DC မြို့ကနေရိုက်ကူးတင်ဆက်ပေးနေပါတယ်မိခင်ပြည်အောင်စုမှာ COVID-19 ရောဂါကူးစက်မှုအရေးပေါ်ခြေနေပြီးကြောင်းမဆီမတက်ဗီယိုရုပ်သံစင်တွေကိုယာယီပုံစံပြောင်းပြီးထုတ်လွှင့်ပေးနေတာဖြစ်ပါတယ်ရှင်Constitution of the United States. So help you God. So help me God. Congratulations, Mr. President. ဒီနေ့စီစဉ်နေမှာတော့ American ဒေသစံတော်ချိန်နှစ်လေမွန်းတဲချိန်လောက်မြန်မာစံတော်ချိန်ပနင်းညသကောင်ရံချိန်လောက်မှာကျင်းပသွားခဲ့တဲ့ American သမ္မတသစ်ကျန်းသစ္စာချိန်ဆိုပွဲအတွင်းကသမ္မတမင်ကိုကောက်နှုတ်ချက်တွေနဲ့သမ္မတသစ်ဂျိုးဘိုင်ဒန်အပေါ်မှာနိုင်ငံတကာခေါင်းဆောင်တွေရဲ့ဂုဏ်ပြုစကားတွေကိုလည်းစူးစီးတင်ပြထားပါတယ်အမေရိကန်ပြည်အောင်စုမှာဇန်နဝါရီလ20ရက်ဗုဒ္ဓဟူးနေ့ဒေသစံတော်ချိန်မနက် 7:00 နာရီကျော်မှာပဲသမ္မတကျန်းသစ္စာချိန်ဆိုပွဲကျင်းပခဲ့တာကြောင့်ရွေးကောက်ခံသမ္မတဂျိုးဘိုင်ဒန်ကအမေရိကန်ပြည်အောင်စုရဲ့46ရောက်မြောက်သမ္မတဖြစ်လာပါတယ်။အမေရိကန်ပြည်အောင်စုမှာလက်တွေ့ကြုံတွေ့နေရတဲ့ကိုရိုနာဗိုင်းရပ်စ်ကူးစက်တဲ့ကပ်ဘေးကြောင့်ဒီတစ်ခေါက်ကျန်းသစ္စာချိန်ဆိုပွဲကိုအရေးနှစ်တွေကလိုမျိုးလူအများတက်ရောက်ခွင့်ပေးပြီးတော့မကျင်းပနိုင်ခဲ့သလိုပဲပြီးခဲ့တဲ့ရက်ပိုင်းတွင်မှဖြစ်ပွားခဲ့တဲ့လွှတ်တော်ကိုတိုက်ခိုက်မှုတွေကြောင့်လည်းလုံခြုံရေးကိုထူးထူးကဲကဲတင်းကျပ်ထားခဲ့တာပါ။အမေရိကန်သမ္မတကျန်းသစ္စာကြေညာဝင်နဲ့ပတ်သက်ပြီးတော့နောက်ဆုံးရအေဂျင်စီသတင်းတွေကိုစူးစီးပြီးတော့ပြောပြပေးချင်ပါသေးတယ်။ယောဂဗျာကပေးကြီးအပြင်နိုင်ငံရေးကွဲပြားမှုတွေနဲ့စွစွရရကြုံတွေ့နေရတဲ့အချိန်မှာပဲအခုလိုအမေရိကန်ပြည်အောင်စုရဲ့46ရောက်မြောက်သမ္မတအဖြစ်မစ္စတာဂျိုးဘိုင်ဒန်နဲ့ပထမဦးဆုံးအမျိုးသမီးဒုသမ္မတအဖြစ်ကယ်လီဖိုးနီးယားအထက်လွှတ်တော်အမတ်ဟောင်းကာမလာဟဲရစ်တို့တက်လာကြတာပါ။မစ္စတာဘိုင်ဒန်ကအမေရိကန်သမ္မတတဦးအနေနဲ့အခြေခံဥပဒေကိုထိမ့်သိမ်းလိုက်လာပြီးတော့တိုင်းပြည်ကိုအကာအကွယ်ပေးသွားမယ်လို့အမေရိကန်တရားရုံးချုပ်တရားသူကြီးချုပ်ဂျွန်ရောဘတ်စ်ရဲ့ရှေ့မောက်မှာသူ့မိသားစုပိုင်းတက်တန်း128နှစ်ရှိပြီဖြစ်တဲ့အထူးငါးလက်မရှိတဲ့တမားကျန်းစာအုပ်ကိုကိုင်းပြီးတော့ကျမ်းကျင်သွားခဲ့ပါတယ်။ I Joseph Robinette Biden Jr. do solemnly swear. I Joseph Robinette Biden Jr. do solemnly swear that I will faithfully execute that I will faithfully execute the office အသက်68နှစ်အရွယ်ရှိပြီးတော့အမေရိကန်သမိုင်းမှာအသက်အကြီးဆုံးသမ္မတဖြစ်လာသူဂျိုးဘိုင်ဒန်ကအထက်လွှတ်တော်အမတ်အဖြစ်36နှစ်နဲ့သမ္မတဘရက်အိုဘားမားလက်ထက်မှာဒုသမ္မတအဖြစ်7နှစ်ကြာတာဝန်ထမ်းဆောင်ခဲ့တဲ့သူလည်းဖြစ်ပါတယ်။သူကအခုကာလဟာအမေရိကန်ပြည်အောင်စုကြီးအစမ်းသက်ခံနေရတဲ့ကာလဒီမိုကရေစီစနစ်အတိုက်အခံခံနေရသလိုကူးစက်ကပ်ပြီးဥရရာစီပြောင်းလဲမှုဒီလိုအခက်အခဲတွေနဲ့ကြုံနေကြရပြီးတော့အမေရိကန်ဟာဒါရီကိုဖိဖိစီစီကင်တွယ်ရမယ်လို့ပြောသွားခဲ့ပါတယ်။ This is America's day. ဒီကနေ့ဟာအမေရိကန်တို့ရဲ့နေ့ဖြစ်ပါတယ်။ဒီမိုကရေစီရဲ့နေ့လည်းဖြစ်ပါတယ်။မျှော်လင့်ချက်တွေပြောင်းလဲနှိုးထမှုတွေနဲ့တန်ဖိုးထံခိုင်မာမှုကိုပြသတဲ့နေ့လည်းဖြစ်ပါတယ်။ဒီမိုကရေစီရဲ့အောင်နိုင်မှုနဲ့ပတ်သက်ပြီးတော့ပြောကြရမှာတော့ We've learned again that democracy is precious. ပြည်သူတွေရဲ့ဆန္ဒကိုကြားကြရပြီ။ပြည်သူတွေရဲ့လူလားချက်တွေကိုဖြည့်ဆည်းပေးနိုင်ခဲ့ပြီ။ဒီမိုကရေစီဆိုတာတိတ်တန့်မှုရှိသလိုထိခိုက်လွယ်တဲ့အရာလည်းဖြစ်တယ်ဆိုတာကိုကျွန်တော်တို့သင်ခန်းစာထပ်ပြီးတော့ရခဲ့ကြပြီ။အခုချိန်မှာတော့ဒီမိုကရေစီကအောင်နိုင်ခဲ့ပါပြီ။ဂျိုးဘိုင်ဒန်ကျန်းသစ္စာမကြိမ်ဆိုမိမှာသူနဲ့အတူရွေးချယ်ခင်ရတဲ့ကာမလာဟဲရစ်ကဒုသမ္မတအဖြစ်ကျန်းသစ္စာကြိမ်ဆိုသွားခဲ့တာပါ။ Kamala Harris to solemnly swear. I Kamala Davy Harris solemnly swear that I ဒါကြောင့်ကာမလာဟဲရစ်ကနှစ်ပေါင်း200ကျော်ရှိတဲ့အမေရိကန်သမိုင်းမှာနိုင်ငံရဲ့အာဏာအမြင့်ဆုံးရယူနိုင်တဲ့အမျိုးသမီးတစ်ယောက်ဖြစ်လာပါတယ်။ကမလာဟဲရစ်ကလူမဲနဲ့အာရှသွေးနှောတဲ့သူလည်းဖြစ်ပါတယ်။အမေရိကန်ကွန်ဂရက်စ်လွှတ်တော်မှာအစဉ်လာအတိုင်းကျင်းပတဲ့ကျန်းသစ္စာချိန်ဆိုပွဲကိုအမေရိကန်သမ္မတဟောင်းဘရက်အိုဘားမား၊ဂျော့ဂျ်ဒဗလျူဘွတ်ရှ်နဲ့ဘီလ်ကလင်တန်တို့ကလည်းတက်ရောက်ခဲ့ပေမဲ့သမ္မတတာဝန်ပြီးဆုံးသွားတဲ့သမ္မတဟောင်းဒေါ်နယ်ထရမ့်ကတော့နှစ်ပေါင်းများစွာအစဉ်လာကိုချိုးဖောက်ပြီးတော့သမ္မတတည်းရဲ့ကျန်းသစ္စာချိန်ဆိုပွဲကိုမတက်ခဲ့ပါဘူး။သူလိုပဲယာရုတာဝန်ပြီးဆုံးသွားတဲ့ဒုသမ္မတမိုက်ပန့်စ်ကတော့ဇနီးတယ်နဲ့အတူကျန်းသစ္စာချိန်ဆိုပွဲအခမ်းအနားကိုတက်ရောက်ခဲ့ပြီးတော့သူပြန်လည်ထွက်ခွာသွားတဲ့အချိန်မှာတော့ဒုသမ္မတသစ်ကာမလာဟဲရစ်နဲ့ခင်မွန်းဖြစ်သူကကားနားထိလိုက်ပါပြီးတော့နှုတ်ဆက်ခဲ့တာကိုတွေ့ရပါတယ်။ကျန်းသစ္စာချိန်ဆိုပွဲအပြီးမှာတော့သမ္မတဘိုင်ဒန်ကသူ့အစိုးရအဖွဲ့ဝင်တွေရွေးချယ်ခန့်အပ်ရေးအမည်စရင်တင်သွင်းလာတယ်မှာလက်မှတ်ရေးထိုးခဲ့ပါတယ်။ဒါကသူသမ္မတရာထူးရပြီးတော့ပထမဆုံးတရားဝင်စတင်တာဝန်ထမ်းဆောင်တာလည်းဖြစ်ပါတယ်။သမ္မတဘိုင်ဒန်ကတာဝန်စာထမ်းဆောင်တဲ့ပထမဆုံးရက်တရအတွင်းမှာဆောင်ရွက်သွားမယ့်အစီအစဉ်တွေကိုလည်းရေးဆွဲထားပြီးဖြစ်ပြီးတော့
အဲ့ဒီမှာလက်ရှိအမေရိကန်ပြည်အောင်စုမှာအခြေအနေဆူဆူရွရွကြုံတွေ့နေရတဲ့ကိုဗစ်ကရောဂါကာကွယ်ဆေးတန်းတရားကိုလူလူစီကိုအရောက်ပေးဖို့လည်းပါဝင်ပါတယ်။အခုလိုအမေရိကန်ပြည်အောင်စုမှာသမ္မတသစ်တက်လာတာကိုကမ္ဘာခေါင်းဆောင်တွေကလည်းဝမ်းသာစကားအသီးသီးပြောဆိုခဲ့ပါတယ်။ပြည်ထောင်ဝန်ကြီးချုပ်ဘော်ရစ်ဂျွန်ဆန်ကအမေရိကန်ဆိုရာသစ်နဲ့ပြည်ထောင်တို့ရှေ့ဆက်ပြီးတော့လက်တွဲလှုပ်ဆောင်နိုင်ရေးအလားအလာကောင်းကိုမျှော်လင့်နေဆိုပြီးတော့ပြောဆိုသွားခဲ့ပါတယ်me and and Joe Biden the American သမ္မတတွေနဲ့ရင်းနှီးတဲ့ဆက်ဆံမှုထားပြီးအနီးကပ်ဆက်ဆံအလို့အတူတူလုပ်ရမှာပြည်ထောင်ဝန်ကြီးချုပ်တိုင်းရဲ့တာဝန်မှာကျွန်တော်နဲ့ Joe Biden ပြည်ထောင်နဲ့ American တို့ဟာတူညီတဲ့စိတ်ကူးနဲ့ရှေ့ဆက်လမ်းနေကြတာပါဒီကနေ့အောင်မြင်စွာကျန်းသစ်စာချင်းဆိုနိုင်တဲ့အတွက်လဲ Joe နဲ့ Kamala Harris တို့ကိုတကယ်ဂုဏ်ပြုပါတယ် American ပြည်ထောင်စုအတွက်ကောင်းတဲ့အရာပါကနေဒါဝန်ကြီးချုပ် Justin Trudeau ကလည်းကမ္ဘာလုံးဆိုင်ရာ COVID-19 ကရောဂါတိုက်ဖျက်ရေးနဲ့ရေရှည်တည်တံ့တဲ့စီးပွားရေးနယ်လန်ထူနိုင်ရေးနှစ်နိုင်ငံဆက်ပြီးတော့လက်တွဲလွတ်လပ်သွားမယ်ဆိုပြီးတော့ကြေညာချက်ထုတ်ပြန်ပြောဆိုခဲ့ပါတယ်။မိခင်ပြောင်စုမှာအရေးပါဆုံးနေ့တစ်နေ့လည်းဖြစ်တဲ့ဒီနေ့မှာဝမ်သာလုံငူနေကြတဲ့သူတွေကို Washington DC မြို့တော်တဝိုင်းမှာတွေ့ကြရတာလည်းဖြစ်ပါတယ်ရှင်။Constitution of the United States. So help you God. So help me God. Congratulations, Mr. Thank President. မင်္ဂလာပါရှင်။အခုဆိုရင်ကျမတို့ဟာဒီသမရသည့်ဂျန်သစ်စာချိန်ဆပွဲအခမ်းအနားမှာဒီဂျိုးဘိုင်ဒန်ကသမရအနေနဲ့သူပထမဆုံးမိကုံးပြောကြားသွားတဲ့အထက်ကနေပြီးတော့ထူးခြားချက်တွေကိုကျမတို့ကောက်နှုတ်တင်ပြမှာပါ။အဲ့တော့ကျမတို့အခု Skype ကနေတစင်းကျမတို့ဒီမြန်မာပိုင်းဌာနမှဦးတန်းလွန်ထွန်းကိုလည်းဟိုဆက်သွင်းထားပါတယ်ရှင်။ဦးတန်းလွန်ထွန်းကြားပါလားရှင်။ဟုတ်ကဲ့ကြားပါတယ်ကျွန်တော်ကတိကျကြားရတယ်လား။ဟုတ်ကဲ့မင်္ဂလာပါရှင်။အဲ့တော့ဆိုရင်အခုဆိုရင်ဒီသမိုင်းဝင်ပေါ့နော်ဒီ56မြောက်ဒီရက်တက်တဆာချိန်ဆိုပွဲမှာဂျိုးဘိုင်ဒန်ပြောသွားတဲ့အဲဒီမိကုံးနေတဲ့ကပေါ့နော်ထူးခြားချက်တွေကိုဦးတန်းနေတို့တို့အာကျမတို့ဒီကကောက်နှုတ်တင်ပြပေးကြပါမယ်။ဟုတ်ကဲ့ခင်ဗျာထူးခြားချက်ကတော့အစောပိုင်းတုန်းကမတ်အင်ဂျင်တို့လည်းဒီ National Mall မှာရောက်နေတဲ့လူတွေပြောပြီးသားပါကျွန်တော်လည်းကြားပါရတယ်။ Main point ကတော့ဗာလဲဆိုတော့ထူးခြားချက်အနေနဲ့ပြောရမယ်လို့ဆိုလို့ရှိရင်ဒီဟိုဒီမိန်ကွန်းပြောတဲ့အချိန်မှာပေးသန့်အနေနဲ့သိမရှိဘဲနဲ့အားလုံးကိုစားပြုတဲ့အနေနဲ့ဒီအလံနေကြည့်ပြီးပြောရတဲ့ဆိုတဲ့ပုံစံပေါ့နော်။ပြီးတော့အပြိသန့်အနေနဲ့လည်းကျွန်တော်တို့အပါဝင်အဲတင်းတောက်တချို့ကလွဲလို့ပေါ့နော်။ကျွန်တော်တို့အပါဝင်အင်းရပဲကြည့်ကြပြီးတော့ဒီမိန်ကွန်းလေးတွေကိုဟိုရသမျှနားထောင်ရတာပေါ့အလားတူပဲမိန်ကွန်းကိုလည်းအဲဒီဂျိုတင်ထုတ်ဝေခြင်းမပြုဘူးလေအဲ့တော့ဟိုကျွန်တော်တော့အဲ့တော့အကြမ်းမြင်အဖြစ်ဆိုလို့ရှိရင်တော့ဟိုထူးခြားချက်အနေနဲ့ပဲပြောရမယ်ဆိုလို့ရှိရင်ဒီမိန်ကွန်းဆက်စားခြင်းမှာပဲသူပြောသွားတဲ့အကြောင်းကတော့လေဗာလဲဆိုတော့အခုဒီအခမ်းအနားဒီနေ့အခမ်းအနားပေါ့နော်သူရည်ညွှန်းတဲ့ဒီနေ့အခမ်းအနားဟာဒါကန်ဒီဒိတ်တယောက်ဒီရွေးကောက်ပွဲမှာနိုင်တဲ့ကန်ဒီဒိတ်တယောက်ကိုဦးစားပေးတဲ့ဒီကန်ဒီဒိတ်တယောက်အတွက်အနိုင်ရတဲ့လူတယောက်တွေနေမဟုတ်ဘူးပေါ့နော်ဒါဒီမိုကရေစီအဲကိုဖော်ဆောင်တဲ့နေပြီးတော့တိုင်းပြည်အတွက်မျှော်လင့်ချက်တွေကိုစောင့်ကြည့်မဲ့နေပြီးတော့စိန်ခေါ်မှုတွေကိုစပြီးရင်ဆိုင်ရမဲ့နေဆိုတဲ့ပုံစံမျိုးနဲ့သူကဟိုပုံဖော်ရတယ်ဒါအထူးသဖြင့်ပေါ့နော်ဒါဒီနေ့ကဒီဒီမိုကရေစီနဲ့ဒီမိုကရေစီရဲ့အားလုံးကိုကျော်လွှားနိုင်မဲ့နေဆိုပြီးတော့ပြောသွားတာကိုကျွန်တော်တွေ့ရတယ်နောက်ထပ်ထူးခြားချက်ကလေးတစ်ခုကျွန်တော်ထပ်ပြောပြအောင်မယ်အဲ့ဒါကဘာလဲဆိုတော့ခရိုင်းဆိုလို့ရှိရင်ဒါမိုင်းအင်ဂျင်တို့လည်းပြောပြီးသားပါဒီဟိုသမရယာရုကနေထွက်မဲ့ဟိုလက်ရှိသမရပေါ့နော်ကတက်ပြီးတော့ဒီဟိုပြီးရဲ့သမရဟောင်းကိုတက်တဲ့သမရအစ်တကလည်းနမဲဖော်ပြီးချီးကျူးတယ်ဂုဏ်ပြုတယ်ကျေးဇူးတင်ကြောင်းပြောတယ်ပေါ့နော်ဒီနေ့မှာတော့ဒီခန်းနာမတိုင်ခင်လေးကလည်းသမရထရမ့်ကဒါဖလော်ရီဒါကိုထွက်သွားပြီးသူ့အစားဒုတိယသမရမိုက်ပန့်စ်ပဲတက်တယ်အဲ့တော့ဟိုအခုသမရအစ်တဂျိုးဘိုင်ဒန်ကလည်းဒီမိန်ကွန်းမှာသူကျေးဇူးတင်ကြောင်းတွေပြောတယ်ဆိုတဲ့နေရာမှာဒီတက်လာတဲ့သမရတွေရပါတော့သမရအဟောင်းတွေရတက်ကြတော့အခုချင်းနေမကောင်းတဲ့ချင်းမီကတားလွဲလို့ပေါ့လူသဖြင့်ဘေကလင်တန်တို့ဂျော့ချ်ဒဗျူဘုတ်တို့နောက်ပြီးတော့သမရအိုဘားမားတို့တက်ကြတော့ပြီးတော့အဲ့သမရအိုဘားမားအဲ့သမရအဟောင်းတွေဘက်ကိုသူကလှည့်ကြည့်ပြီးတော့သူကဘာပြောလဲဆိုတော့ဒါဟိုပါတီနှစ်ရစလုံးကသမရအဟောင်းနဲ့ဒီကိုသူကျေးဇူးတင်ပါတယ်ပေါ့အဲ့တော့သူ့ရဲ့ဒီမိန်ကွန်းမှာကျေးဇူးတင်ကြောင်းပြောတဲ့အထက်မှာသမရထရမ့်ရဲ့နာမည်လုံးဝပြောမသွားတဲ့ထူးခြားချက်လေးတစ်ခုလည်းရှိတယ်ခင်ဗျာโอเคရှင်အဲ့တော့ဒီလို COVID-19 ဒီကပ်ဘေးရောဂါကြီးပါလေကာလကြီးမှာအခုလို့သမရ
ဒီရဲ့တက်သစ္စာတိတ်ဆိုပွဲကျင်းပရတဲ့အတွက်လေဒီကိုဗစ်-19ကပ်သက်ပြီးတော့ဗောနော်ဒီအမေရိကန်မှာပြန်ပြီးတော့သူထူထောင်ရေးလုပ်ငန်းစဉ်တွေကိုလုံးမဲ့အစီအစဉ်တွေပတ်သက်ပြီးတော့ဗာရင်းကြားထူးထူးခြားခြားပြောသားပါသေးတယ်။ထူးထူးခြားခြားပြောရဲဆိုတဲ့နေရာမှာအရေးကြီးတဲ့အချက်ဗောနော်အရေးကြီးတဲ့အချက်ကတစ်ခုကဗာထလာလဲဆိုတော့သူကဟိုဒီအချိန်နေမှာပြီးခဲ့တဲ့အပတ်တုန်းကဆိုလို့ရှိ
ချိန်ပေါ့အဲ့မှာပြည်တွင်းအကြမ်းဖက်မှုတွေကိုဟိုနှိမ်နင်းရမယ်နော်နိုင်ယူရမယ်အချိန်ပြန်ရောက်လာပြီပြီးတော့အထူးကြီးကြီးသူပြောတဲ့အထက်မှာလူဗျူကြီးစွေးဝါရကိုအပီးပြတ်နှိမ်နင်းရမယ်အချိန်ဖြစ်တယ်ဆိုပြီးတော့သူအစောပိုင်းမှာကိုသူကပြောသွားတယ်ဒါသမဏတယောက်မှာဒါလူဗျူနှိမ်ကြီးစွေးဝါရဆိုတာကိုနမဲဖော်ပြီးပြောတာကကျွန်တော်အနေနဲ့တော့တခါမှမကြောက်ဘူးအဲဒါထူးခြားချက်တရားလို့တော့ပြောလို့ရတာပေါ့နော်အဲ့တော့ဒီအချိန်နေမှာသူကတော့အဓိကကတော့သူ့ရဲ့ message ကအမေရိကန်ပြည်သူပြည်သားအတိုင်းညီညွတ်ရမယ်နော်ညီညွတ်ဖို့ကအရေးကြီးတယ်အဲ့တော့ညီညွတ်ဖို့အတွက်အမေရိကန်နိုင်ငံသားအတိုင်းပူးပေါင်းကြပါကမ္ဘာနိုင်ငံအတွက်နိုင်ငံဒီအားလုံးအတွက်အမေရိကန်ကစံပြဖြစ်ရမယ်ဆိုတော့ပုံစံကိုလည်းသူပြောသွားတယ်တကယ်လို့ဒါအခုလိုညီညီညွတ်နဲ့အခုလိုအခက်အခဲတွေကြုံတွေ့နေရတဲ့စိန်ခေါ်မှုတွေပြည်နေရတဲ့အချိန်မှာဆိုလို့ရှိရင်သူစစောပြောသလိုပေါ့ဒါကဒီပြည်တွင်းချမ်းဖက်မှုတွေကိုလည်းနိုင်နေနိုင်မယ်လူပြူကြီးစိုးရွာတော့လည်းခြုံငင်းအောင်လုပ်နိုင်မယ်ပြီးတော့အလုံးလက်မဲ့ဘေးတို့စီးပွားရေးပြဿနာတို့နောက်အခုဖြစ်နေတဲ့ COVID ရောဂါကပ်ဘေးကြီးကိုလည်းကျော်လွှားနိုင်မယ်အမေရိကန်ပြည်ထောင်စုကြီးပြန်ပြီးတော့ဟိုကြီးမြတ်လာမယ်ပေါ့နော်အဲ့ဒီနေရာမှာသူပြန်ပြီးတော့သမရဟိုထရမ့်လက်ထက်ကတုံးတဲ့ American First ဆိုတဲ့ဟိုစကလုံးအောင်သူတုံးသွားတာကျွန်တော်ကြားလိုက်သလိုပါပဲအဲ့ဒါတော့ကျွန်တော်ကြားပါတယ်ခင်ဗျာအထူးသဖြင့်ပေါ့နော်ဟိုသူကဒီအချိန်မှာသူအလေးနဲ့ထားပြောတာတွေကအဲဒီတယောက်နဲ့တယောက်ကဒီဂုံတိတ်ခါရတံပိုးထားပြောလေးစားမှုတွေပြရမယ်အချိန်ဖြစ်တယ်ဆိုတဲ့အကြောင်းကိုလည်းပြောတယ်လို့တယောက်နဲ့တယောက်ကိုဗာဒါဒီနားထောင်နိုင်ရမယ်ခွင့်လွှတ်နိုင်ရမယ်ပြီးတော့ဟိုသူပြောသွားတဲ့အထက်မှာတော်တော်လေးကိုဟိုထူးခြားတဲ့အချက်လို့ကျွန်တော်ပြောလို့ရတာပေါ့နော်အဲ့ဒါကဗာလဲဆိုတော့အဲဥပမာအဖြစ်တယောက်နဲ့တယောက်နားထောင်နိုင်ရမယ်ခွင့်လွှတ်နိုင်ရမယ်ဆိုတဲ့အပြင်ကိုသူကတယောက်နဲ့တယောက်ကွဲလွဲမှုတွေဖြစ်လို့ရတယ်နော်ကွဲလွဲမှုတွေဖြစ်တယ်ဆိုရင်အနေအားဘေးမဲ့လေငိမ့်ချမ်းစွာကွဲလွဲမှုတွေဖြစ်နိုင်မှုအဓိကထားရမယ်ကွဲလွဲပေမဲ့လေငိမ့်ချမ်းရမယ်ဆိုတဲ့သဘောကိုသူကပြောသွားတာအဲ့တော့ဒီလိုလေးစားမှုတွေအပြန်အလှန်ပြပြီးတော့တယောက်နဲ့တစ်ဖက်နဲ့တစ်ဖက်မှာဒီပြောင်းလဲလို့မရနိုင်တဲ့အရာဆိုတာဘာမှမရှိဘူးပြောင်းလဲလို့မရနိုင်တဲ့အရာတွေရှိလို့ရှိရင်ကျွန်တော်ပြောစမ်းပါဆိုပြီးတော့သူကမေးခွန်းထုတ်လိုက်သေးတယ်ခင်ဗျဆိုတော့ဒါကအဓိကပေါ့နော်အဲ့တော့သူ့ရဲ့အဓိက message ကတော့ဒါညီညွတ်ရေး message ပေါ့နော်အားလုံးညီညွတ်ရမယ်တယောက်နဲ့တယောက်လေးစားမှုပြရမယ်ပြီးတော့သဘောထားကွဲလွဲတယ်ဆိုရင်တော့မှပဲညီငင်းညံကွဲလွဲနိုင်ရမယ်ဆိုပြီးတော့သူကပြောတယ်အလားတူပဲသူဒီ COVID ဒီ19မှာဒီ COVID 19ကြောင့်ပေါ့နော်သေတာဆိုလို့ရှိရင်လည်းအခုဆိုရင်အမေရိကန်မှာလူပေါင်း4သိန်းလောက်သေပြီအဲ့တော့သူ့ရဲ့မေးခွန်းကြားကာလထဲမှာကိုကသူကမေးခွန်းပြောနေတဲ့ကိုဒီသေဆုံးသူတွေအတွက်ဆိုပြီးတော့ဒီခဏငြိမ်သက်ပြောစုတောင်းမှုလေးတွေပြုတ်သွားတယ်နောက်ဆုံးအဓိကအားဖြင့်ကတော့သူ့ရဲ့ဂရိပြုတ်သွားတာကတော့သူဟာနော်သူ့ကိုထောက်ခံသူတွေတွင်မကသူ့ကိုစန့်ကျင်မဲ့ပေးခဲ့တဲ့သူတွေအတွက်နှစ်ဖက်စလုံးအတွက်အားလုံးအတွက်အမေရိကန်နိုင်ငံသားတွေအားလုံးအတွက်သမနာဖြစ်စီရမယ်ဆိုတော့ဒါဂရိပြုတ်ချက်ဖြစ်ကိုသူပေးသွားတယ်အမေရိကန်ပြည်ထောင်စုကြီးကိုသူကာကွယ်မယ်ဒီမိုကရေစီကိုကာကွယ်မယ်အမေရိကန်နိုင်ငံသားတွေရဲ့အခွင့်အရေးကိုကာကွယ်မယ်ဆိုတော့ဟိုဒီမိန်ကွန်းကိုအဓိကအပြင်ပေးသွားတာပါဒီမိန်ကွန်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ VOA ကလည်းဟိုမိန်ကွန်းဟိုအပြည့်အစုံကိုပေါ့နော်ဘာသာပြန်ပြီးတော့ကျွန်တော်တို့ဟိုတင်ဆက်ပေးဖို့လုပ်နေပါတယ်အဲကျွန်တော်တို့ website တွေ Facebook တွေမှာကြီးရှုကြပါဒီအချိန်မှာဒီလိုအေးချမ်းချမ်းနဲ့ပေါ့နော်အမတန်ကိုချမ်းစီးနေတဲ့ကာလမှာကွင်းမြင့်ကြီးတွေမှာထွက်ပြီးတော့အဲကိုတိုင်ကိုကြသတင်းယူပေးနေတဲ့ Mind Engine တို့ကိုလူငင်းချမ်းတို့ကိုလည်းကျွန်တော်ကျေးဇူးတင်ပါတယ် VOA ပြည်မာပိုင်းဌာနကိုဦးတက်လွှတ်ထားပါရှင်ကျွန်တော်တို့အခုဒီသဘာဝကျန်းသစ္စာအကျိဆုံးပွဲအခမ်းအနားဖြစ်တဲ့အမျိုးသားရင်ပြင်ကနေပြီးတော့တိုက်ရိုက်ဆက်သွယ်မေးမြန်းခဲ့တာပါကျေးဇူးတင်ပါတယ်ဦးတန်းနေထွေးရေဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ VOE အစီအစဉ်တွေကို Radio Yuven တာကြားလို့အပြင် Facebook စာမျက်နှာကနေလည်းနားဆင်ကြည့်ရှုနိုင်ပါတယ် VOE မြန်မာပိုင်း Facebook စာမျက်နှာလေးစာကတော့ facebook.com/voe.burmese.news ဖြစ်ပါတယ်2021ဇန်နဝါရီလ21ရက်မီဇီမောက်တက် VOA စီစဉ်နေကတော့ဒီလောက်ပါပဲရှင်မီဇီမောက်တက် VOA American တရံတင်ဆက်မှုကိုရွေးမြင့်တန်ကြားထုတ်လွှင့်မှုရဲ့အပြင် YouTube ပေါ်ကမီဇီမာစာမျက်နှာဖြစ်တဲ့မီဇီမာ TV စာမျက်နှာနဲ့မီဇီမာ Facebook လူမှုပေပေါ်မှာလည်းရှုစားနိုင်ပါတယ်မီဇီမောက်တက် VOA စီစဉ်ကိုကြည့်ရှုခဲ့ရတဲ့အတွက်ထူးဝဲကျေးဇူးတင်ပါတယ်အားလုံးအတွက်မင်္ဂလာရှိနေ့တစ်နေ့ဖြစ်ကြပါစေရှင်